မိုးတော်ဆက်တက်နေတိလာဟောရေးဆက်တက်နေလွမ်းပိုင်တော်ဆက်နေပဲရှိတာကိုရီးယားဆက်တက်နေဆက်တက်နေကိုဖြတ်တန်းလာခဲ့ပြီးွားမှာအကြောင်းတစ်ခုကြောက်ပေါ့နော်ခဏလေးတော့တွင်းမှာဘက်ခနဲ့ဆိုပြတ်သွားတယ်ပေါ့တော်တော်လဲလဲပြူသွားတယ်ဘဝအတက်ကိုပြန်ထီတောင်းပြလို့ပဲမတိအသားဆိုမဲပြောင်းနေတာပဲရင်ကတော့မှမဲအရင်နဲ့အမေမွေးကလေးကမဲတာအမေလေးကနည်းနည်းကြည်ကြည်လေးတော့ရှိတာပေါ့ကွယ်အခုအသားပြူသေးတော့ပြန်မမဲတော့စိတ်နဲ့ဆိုင်တာလေအသက်လဲကြီးွားကြီးအိုလဲအိုွားကြီးဆိုတော့တိတယ်မလားအော်ဒီလိုပဲပေါ့ကိုကိုပြည့်ပြည့်ပြောင်းလဲအဓိကတော့မချက်တာအကောင်းဆုံးပဲစိန်အေဂရီလက်ကားစင်ဆိုင်ကြီးရဲ့ကျက်သိန်း9000ဘူးရှိတဲ့ကန်ဆယ်မဲ့အစီအစဉ်ကြီးစနေပြီနော်ဟဲ့သိန်း9000ညတော်ဟုတ်တယ်အများရန်အားပေးနေတဲ့ကစတမာတွေအတွက်ကသိန်း4000ဘူးကြောက်ဖန်ဖြစ်အောင်လဲသိန်း1000ဘူးကန်ဆယ်မဲ့များအောင်လစဉ်လာတိုင်းကန်ဆယ်နိုင်မှာပါအဲ့ဒီတော့ကျက်သိန်း9000ဘူးကန်ထုတ်ဖို့စိန်အေဂရီလက်ကားစင်ဆိုင်ကြီးမှာစိန်ဝယ်ကြပါစို့ဒီနေ့တော့ဒါဟောဆရာချုံလွယ်လောက်တဲ့ပွဲလေးလည်းဖြစ်တယ်ပြီးတော့ဆရာကိုလည်းမတွေ့ရတာကြာလို့လာတက်ဖြစ်တာပါဟုတ်ဒီနေ့ပတ်ရှင်လေးပြောဟောဒီနေ့ဝတ်စုံလေးကအရင်ကမင်းဟွာပေါ့နော် Miss International Queen ပြိုင်ဖို့အတွက်ကိုဒါချုပ်ထားရဝတ်စုံလေးတော်တော်ကြာနေပြီအားနဲ့မဝတ်ပြမဝတ်ပြနဲ့ကဲဒီနေ့ဆရာရဲ့ပွဲလေးမှာဝတ်လိုက်မယ်ဆိုပြီးတော့ဒါလေးကိုဝတ်လာပြစ်တာပါအမနော်ဒီဝတ်စုံလေးနဲ့မပြန်လဲရတော့တော်တော်နှမျောနေတာဟုတ်ဟုတ်ကြိုက်တယ်ဒီဝတ်စုံလေးကိုအရင်မဲ့ဒါဟွာဒီဇိုင်နာစီတူဝင်းချုပ်ပေးတာလေဟုတ်ဘလို့ကြိုက်လဲဆိုအဲဒီကတော့ဒါလေး trend ဖြစ်နေရတယ်ဒီအဲ့လိုလေးချုပ်ပြသွားတာပါစတယ်အဲ့လိုတော့မရှိပါဘူးဒါကအနုပညာလုပ်နေတယ်ဆိုတော့လေဟိုမန္တန်ပြောလို့ရှင်ရှိရင်လည်းကိုထုတ်ကြွားရလို့အထင်ခံရမှာလေအဲ့လိုမျိုးကြတော့အဲ့လိုထုတ်ပြလေးတော့မရှိပါဘူးဆိုတော့ကိုကပတ်မင်းကိုစားပြီးကြွားရလို့လည်းအပြောမခံနိုင်ဘူးလေသိရမလားအဲ့တော့ကြုံရင်တော့ပြလိုက်မယ်သူကလည်းအခုတချင်းဆိုတာပဲတချင်းဆိုတာဆိုတော့ဟိုသူ့လည်းဒီမိတ်ဆက်ပါညာတော့ရှိတော့ရှိပါပဲဟုတ်ဆီဆိုတော့အဆိုတော့ဟုတ်ဆိုတော့ဟိုဆိုတော့ပြောမယ်ဆိုလို့ရှိရင်ခုမှစလုပ်တယ်ပေါ့ကွအဲ့တော့ခုမှဟိုပွင့်ပြစ်ပို့ပြီးတော့နားလည်ပြီးတော့ချက်ပေးနားလည်ပြီးတော့သူကတော့ချက်နေတာပဲဒီလိုမျိုးမို့လို့ချက်တာမိုးမို့လို့ချက်တာအဲ့လိုပဲပြောတာပဲဘော်ဆာနဲ့လွမ်းပိုင်တော့ပြတ်သွားသေးတာပဲเนาะကိုယ်လည်းပြတ်မှာပဲလေ17နှစ်ကပြတ်သွားပြီအခုကနောက်တရအပန်တိုင်းပွင့်လင်းပြောတာလေဟုတ်နောက်တရက3လလောက်ပဲရှိသေးတယ်17နှစ်ဟုတ်17နှစ်ဆိုတာကအော်သူကမိုးထက်အသက်အများကြီးငယ်တယ်လေမိုးကတော့အသက်ကြီးတာပေါ့နော်17နှစ်ကိုတိဆောက်ပြီးသွားမှာအော်မိုးကဒါပြောမဲ့ဆိုလို့ရှင်တရားတော့နားလည်းမှုမရှိတာရဲ့နောက်တစ်ခုကကြတော့ကိုယ့်ဘက်ကလည်းစပြီးတော့ဟိုပြောမဲ့ဆိုအချောက်ဆိုမစော်ဘူးဆိုရင်တော့မသိကြမလားဟိုခွေးလေးကြွက်လေးယုံလေးလောက်တော့စော့တာပဲလေအဲအဲ့လိုမျိုးဆိုတော့ဟိုသူဘက်ကလည်းနားလည်းမှုရှိရပါဘလို့ပဲဖြစ်ဖြစ်အကိုတကယ်ချစ်တယ်ဆိုရင်တကယ်ချစ်တဲ့လူပါလေနောက်ယောက်ျားပဲယူနောက်ဘလို့ပဲထွက်တာတောင်းမှန်ပြီးပြန်ခေါ်တယ်နော်တကယ်ချစ်တဲ့လူကပြစ်ပြီးတော့ထွက်မသွားဘူးသိလားမိုးတို့တတန်းကလေ17နှစ်ရှိပါတယ်17နှစ်ကိုမိုးကဟိုဒီတနားရင်နှစ်နာရီအတော်တွင်းလေးနဲ့ဖတ်ဆိုပြီးတော့လေတော်တော်ခံစားလိုက်အိမ်ထဲမှာပဲနေတာပြင်တော့မထွက်ဘူးငိုရာဆိုတာလေပြန်လူချင်းလို့လာမေးမဟုတ်ဘူးတန်ရောစင်ဖြစ်နေတာသူနဲ့ကိုနေကတခြားဘာကိစ္စမှမရှိဘူးတူတူနေတယ်ကွာသိလားကိုပြောမယ်ဆိုရင်ညီကိုမောင်တော်ကလို့ချစ်တဲ့စိတ်ကပုံများနေတာလေကိုဒီမှာတခြားလည်းဘာမှသိတယ်မလားဟိုလိုမရှိပါဘူးတော့ပြင်မယ်လေသူ့ဘက်ကကိုရရဆက်ဆက်ပြစ်သွားမှာတော့ကိုလည်းဘာမှလုံးနေလို့မှမရတာပြန်ဆွဲထားသေးတယ်ဒါပေမဲ့ဆွဲလို့မရလို့လှော့ချလိုက်တာအခုတွဲနေတဲ့တယောက်ကကျတော့ကိုဘာပဲဖြစ်ဖြစ်သူနားလည်းပေးတယ်အဲပြီးတော့ကိုလည်းချစ်တယ်အဲ့လိုထင်တာပဲလေဒါပေမဲ့လည်းကိုကအကောင်းကြီးပဲတော့ပဲတွေးလို့ရမလဲအစိုးဘက်ကလည်းတွေးထားရအောင်ပဲလေလူဆိုတာစိတ်မှန်တယ်ကိုတော့မမှန်ဘူးလေသူများလည်းစိတ်မှန်မှာမဟုတ်ဘူးအဲ့လိုမျိုးလေအရင်နှစ်မျောတယ်။ဟုတ်ဆို10နှစ်17နှစ်ဆိုတာကကြာပြီလေ။မိုးတော့17နှစ်တိလား။ဟောရေးဆက်စားနဲ့လွမ်းပိုင်တော့10နှစ်ပဲရှိတာ။ကိုရီးယား17နှစ်။17နှစ်ကိုဖြတ်တန်းလာခဲ့ပြီးွားမှာအကြောင်းတစ်ခုကြောက်ပေါ့နော်။ခဏလေးတော့တွင်းမှာဘက်ခနဲ့ဆိုပြတ်သွားတယ်ပေါ့။တော်တော်လေးလဲပြူသွားတယ်။ဘဝအတက်ကိုပြန်ထီတောင်းပြလို့ပဲ။မတိအသားဆိုမဲပြောင်းနေတာပဲ။ရင်ကတော့မှမဲအရင်နဲ့အမေမွေးကလေးကမဲတာ။အမေလေးကနည်းနည်းကြည်ကြည်လေးတော့ရှိတာပေါ့ကွယ်။အခုအသားပြူသေးတော့ပြန်မမဲတော့စိတ်နဲ့ဆိုင်တာလေ။အသက်လဲကြီးွားကြီးအိုလဲအိုွားကြီးဆိုတော့ကြည့်ရမလားဟိုဒီလိုပဲပေါ့ကိုကိုပြည့်ပြည့်ပြောင်းလဲအဓိကတော့မချက်တာအကောင်းဆုံးပဲလူတယောက်ကိုချစ်မိသွားရင်အဲ့ချစ်တဲ့ဓာတ်ကိုကိုပြန်ခံရမှာကိုက main ကလေးတွေတောင်မှာကွယ်အသေးကွဲသေးတာပဲသိရမလားအထောက်တွေအသေးကွဲရမဆန်းဘူးလေနော်အထောက်ဆိုပိုတောင်အသေးကွဲဦးမယ်ဟုတ်တယ်မလား main ကလေးတောင်အသေးကွဲသေးတာငါလည်းဒီလိုပဲဖြစ်မှာပဲပေါ့နော်အဓိကကတော့လေဘာညာရောမဟုတ်လူတယောက်ကိုတန်ရောစင်ဖြစ်ပြီးတော့ချစ်မိသွားတာအဲ့ဒါတော်တော်ဆိုးတာပေါ့ကိုလည်းယုံကမလေးကွဲသွားလဲဘာမှပြောအေးဆေးပါပဲကွဲသွားလဲမမှန်တော့မဟုတ်ခန်းထဲမှာတော်တော်ကြိတ်ငုံနေရှက်လို့ကွာငိုစရာလည်းမလိုတော့ဟိုသူ့အစာခွေးလေးတစ်ခါဝယ်မွေးလိုက်တယ်ကွယ်အခုဆိုခွေးလေးကချစ်စရာလေးသိရမလားသူ့သတိရအဲ့ခွေးလေးလိုပဲခွေးလေးကကိုယ်ဘေးနားမှာနေပေးတယ်လေ